အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါရစေ2019 US ရဲ့ key scene နဲ့ပတ်သက်ပြီးတော့မှပြန်လည်တုံ့တက်ချက်ကိုဒီနေ့မှပြောပြသွားမှာဖြစ်ပါတယ် Yes, a key scene ပတ်သက်ပြီးတော့မှပြန်လည်တုံ့တက်ချက်ထဲမှာအပိုင်း3ပိုင်းနဲ့ပြောပြသွားမှာဖြစ်ပါတယ်ပထမတစ်ခုကတော့ the most challenging moment ကျမတို့တွေ့ကြုံရတဲ့စိန်ခေါ်မှုတွေအကြောင်းကိုပြောပြသွားမှာဖြစ်တယ်ဒုတိယတစ်ခုကတော့ the most memorable momentsကျမတို့ရဲ့အမှတ်ရစေတဲ့အရာတွေကိုပြောပြသွားမှာဖြစ်တယ်။နောက်ဆုံးတစ်ခုကတော့ advice for churches ။ဒီနေ့မှာအသင်းတော်တွေကိုအကြံပြုချက်ဆိုတဲ့အရာနဲ့အားလုံးကိုပြောပြသွားမှာဖြစ်ပါတယ်။ The most challenging moment ထဲမှာပထမဆုံးကတော့ခီးသွားတဲ့ခါတိုင်းမှာကြုံတွေ့ရတဲ့ jet lag ပဲဖြစ်ပါတယ်။အချင်းစားချင်းကိုညှိပေးတဲ့ကာလပေါ့နော်။အဲ့ဒီကာလကတော့အများအမ်းအခက်ခဲဖြစ်တယ်။ဒါပေမဲ့တပတ်လောက်နပတ်လောက်နေတဲ့ခါမှာတော့အဆင်ပြေသွားတယ်။ဒီအရာလေးကတော့ခီးစဉ်တိုင်းမှာဖြစ်လိမ့်ရှိတဲ့အရာဖြစ်တယ်။ဒုတိယ challenging ကတော့ဗာလဲဆိုတော့ကျမတို့ youth camp တစ်ခုအတွားမှာ car accident ဖြစ်တဲ့အကြောင်းအရာပဲဖြစ်ပါတယ်။ဒီကိစ္စကတော့ကျွန်တော်တို့ကိုတော်တော်တုန်လှုပ်စေတဲ့ကိစ္စလည်းဖြစ်ပါတယ်။နောက်မိခွန်းတွေလည်းအများကြီးမေးစေတဲ့ကိစ္စလည်းဖြစ်ပါတယ်။ဒါပေမဲ့ဖီးယားကတော့အကောင်းမြတ်တယ်ဆိုတာကိုဝန်ခံရပါတယ်။ဘာကြောင့်လဲလို့ပြောတဲ့ခါမှာအချိန်နေဒီထက်မကဆိုးသွားနိုင်တဲ့အချိန်တွေဖြစ်ပေမဲ့ဖီးယားကွက်တာတယ်ဆိုတော့ဒီကိစ္စတွေဖြစ်တဲ့ခါမှာကျွန်တော်တို့လည်းကင်ပ်တစ်ခုလုံးမှာဝန်းနေရတယ်ဒါပေမဲ့ဒီချိန်တည်းမှာပဲဝန်းနေချင်းတဲ့ကချီးမွမ်းခြင်းအကြောင်းတွေလည်းပြောခွင့်ရတယ်အခုချိန်ထိသူတို့တွေလည်းစိတ်ကူတာမှုခံယူလျက်ရှိတယ်ဒီအရာကတော့ဒီခရီးစဉ်တစ်လျှောက်လုံးမှာကျွန်တော်တို့အတွက်တုံ့လုံမှုဖြစ်ဆုံးတဲ့စိန်ခေါ်မှုဖြစ်ဆုံးကာလလို့ပြောရင်မမှန်မတင်ဘူးနော်ဒီ youth camp ထဲမှာလူငယ်တွေကိုဒီလိုမျိုးခက်ခဲကြုံတဲ့အခါမှာဖယားကိုဘလို့မြင်လဲဆိုတဲ့အရာပေါ့နော်ကျွန်တော်တို့အနေနဲ့တရားတော်ဆွေးနွေးတဲ့အခါမှာသူတို့တက်တာထဲမှာဖယားကိုအပြစ်တင်ခြင်းမဟုတ်ပဲနဲ့ဒီနေ့မှာအရာအားလုံးကကောင်းဖို့အတွက်ကျွန်တော်တို့ကောင်းဖို့အတွက်တငီတညွတ်တဲ့အကျိုးပြုနေတယ်ဆိုတဲ့အရာကိုလူငယ်တွေတက်တာထဲမှာနားလည်သွားခွင့်ရတယ်သူတို့တက်တာထဲမှာဖယားရဲ့အကြံစီကိုဒီချိန်မှာမသိသေးပေမဲ့ဖယားပြုတဲ့အရာတွေကကျမတို့တို့လှပတယ်ဆိုတာကိုတို့နားလည်သွားတယ်ဆိုတဲ့အကြောင်းမလို့ဒီအရာကလည်းအစိုးထဲကနေပြမအကောင်ဆိုတဲ့အရာကိုဒီနေ့မှာပြောပြချင်ပါတယ်။ Now challenging moment ကတော့ Australia ကိုပြန်လာမယ်လေရင်နောက်ကျတဲ့အချက်ပဲဖြစ်ပါတယ်။ဒါပေမဲ့ဖယားရဲ့ဝေကာချင်းကျေးဇူးတော်ကိုလည်းဝင်ငါချင်ပါတယ်။ဘာလို့လဲဆိုတော့အကယ်၍ဖယားသာမကွယ်ကာဘူးဆိုရင်တင်ဒီရဲ့ဗီဒီယိုကိုကြည့်ရမှာလည်းမဟုတ်ပါဘူး။ကျွန်တော်တို့လည်းဒီနေ့မှာစကားပြောနိုင်မှာမဟုတ်ပါဘူး။တကယ်ဖယားရဲ့ဝေကာချင်းနဲ့အဘောဘွေရလမ်းပြခြင်းကိုမြင်တွေ့ရတယ်။ကျွန်တော်ပြန်လာတဲ့လေရဲ့ဘင်းကသူကခောက်လို့မရပဲနဲ့လိန်နေတယ်လို့ပြောတယ်။ကျွန်တော်တို့ကလေပေါ်မတက်ခင်မှာလေမှုကတိသွားတဲ့အတွက်ကြောင့်မလို့စူးစားသေးတယ်နှစ်နာရီလောက်စူးစားပြီးတော့မှမရတဲ့အဆုံးမှာမှနောက်ဆုံးသွားလို့ဖြစ်တော့ဦးနောက်လေရင်စီပြောင်းပေးမယ်ဆိုပြီးတော့ကျွန်တော်တို့ကိုပြောတယ်။ Australia ကိုပြန်လာမဲ့ခီးကလေနှစ်ဆင့်စီးရတယ်။ပထမက New York ကနေ LA LA ကနေ Australia ပေါ့နော်ဆိုတော့ New York ကနေ LA သွားတဲ့ခီးစဉ်ထဲမှာဆရာကိုအော်ဆရာဖရားကနှိုးစော်တယ်ဘလို့နှိုးစော်လဲဆိုတော့ဆူတောင်းပါဆိုမှသူရဲ့အထက်ကဝိညာဉ်ကနေဖရားသူ့စကားပြောနေတယ်သူကဘာဆူတောင်းရမလဲတော့မသိဘူးဒါပေမဲ့ဝိညာဉ်ထဲကနေမသိလို့ပဲဆူတောင်းနေတယ်ဆူတောင်းနေတယ်တခြားလုံးပေါ့နော်တင်းချက်မှနဲ့ LA ကိုရောက်သွားတယ်အဲ့ဒါမှပဲ LA ကနေ Australia လာမဲ့ခီးစဉ်မှာပဲဖရားရဲ့တတိပေးချစ်ကိုအဲ့ဒီမှာမှတိသွားတယ်ပေါ့နော်အိုးလမ်းလုံးဆူတောင်းခိုင်းတာကဒီ moment အတွက်ဒီအချိန်အတွက်ဖခင်ကပြင်ဆင်ပေးထားတယ်ဒီအချိန်ကိုဖခင်ကကာကွယ်ဖို့ကြဆူတောင်းပေးဆူတောင်းခိုင်းတယ်ဆိုတဲ့အရာကိုကျွန်တော်ရဲ့အထက်ကနေပြန်လည်နားလည်ခွင့်ရတယ်။ဒါကြောင့်ဖခင်ကိုအထူးပဲကျေးဇူးတော်ချီးမွမ်းပါတယ်။ဟုတ်ပါတယ်ဖခင်ကပို့ဆောင်တယ်အဲ့ဒီညမှာတော့ကျွန်တော်တို့ launch မှာပဲဖြစ်တယ်လို့အရာတယ်။အာဒါတော့ဒုတိယအချိန်ပေါ့။မကြာခဏဆိုလို့ပဲကျွန်တော်လေးရင် delay ဖြစ်တဲ့အခါဒီမှာဒီလိုပဲလေစိတ်ဒီမှာအေးရတဲ့အခါကြမ်းပြပေါ့အေးရတဲ့အချိန်တွေရှိတယ်။ဒါပေမဲ့ဒီ ER တွေအားလုံးဟာဘုရားကောင်းမြတ်ခြင်းတွေကိုပေါ့နော်အရေးထွက်ဖို့အကြောင်းတွေပဲဖြစ်တယ်။အဲကြောင့်ဘုရားကိုအထူးပဲကျေးဇူးတင်တယ်။ဒုတိယပိုင်းတော့မယ်လေနော်။ Okay ဆိုတော့ဒုတိယပိုင်းကဘာလဲဆိုတော့ကျွန်တော်တို့ the most memorable moments ပေါ့နော်ကျွန်တော်တို့အမှတ်ရစေတဲ့အရာဒီ key စင်ထဲမှာကျွန်တော်တို့အတွက်တကယ်ကိုအမှတ်ရစေတဲ့အကြောင်းတွေမလို့မရတယ်ဆိုတော့အားလေးတွေကိုပြောပြသွားမှာဖြစ်ပါတယ်တနေရာမှာဆိုရင်ကျွန်တော်တို့ youth camp ဆိုပြီးသွားလိုက်တဲ့အခါမှာ Sunday school camp ဖြစ်တယ်။အဲဒါပေမဲ့အိမ်ကြီးတိမ်ထဲမှာပေါ့နော်ကလေးတွေနဲ့အယောက်50လောက်အာဆူညံပြီးတော့ညတော့မအိမ်နိုင်ဘူး။ဒါပေမဲ့ဖခင်ကြောင့်ပြောပြတယ်။ဒါလည်းအမှန်ရစရာပါပဲ။တကယ်ကတည်းကချင်းသတင်းစကားတွေပြောပြပြီးတော့အာသခင်ခရစ်တော်ကိုလက်ခံခြင်းတဲ့သူတွေရှိရဲ့
ဒီနေ့မှာဆက်ကပ်ရအောင်လက်မြောက်ပါလို့ပြောတဲ့အခါမှာအာကလင်းငယ်ပေါင်း30လောက်ကဒီရောက်တော့ပြန်လဲလေမြောက်ပြီးဒီမှာအဲ့ဒါဟာမြင်အောင်မိသေးတယ်အေးသူတို့ငငယ်လေးတွေပဲ great 3 4 5လောက်ဖြစ်မှချင်းနော်အဲ့လောက်ကြီးပဲလေးတွေပဲအော်ကျမတို့ဒီအရာကိုမြင်တဲ့အခါမှာကျမတို့ဘာကြောင့်လို့ရကြလဲဆိုတဲ့အရာကိုပေါ့နော်ပို့ပြီးမှမြင်တွေ့ရတယ်တစ်ချိန်တည်းမှာပဲကျမတို့တို့လည်းဆူတောင်းပေးနေတဲ့လူတွေကိုလည်းအရင်မဲ့ကျေးဇူးတင်တယ်ဒီ moment လေးတွေကတန်ဖိုးဖြစ်လို့မရဘူးဘာလို့လဲဆိုတော့တို့ရဲ့အသက်ဝိညာဉ်လောက်ပဲအရာမှရေးမကြည့်ဘူးပေါ့နော်နောက်ပတ်တော့ထဲမှာပြောရတိုင်းပဲပျောက်ဆုံးတဲ့ဝိညာဉ်လေးဘုရားကိုတည်လာရတဲ့အခွင့်အတွက်ဘုရားကိုအထူးပဲကျေးဇူးတော်ချီးမွမ်းပါတယ်ဟုတ်ပါတယ် Now memorable moment နောက်တစ်ခုကတော့ဆရာကြီး Billy Graham ရဲ့ library သွားတဲ့အကြောင်းအရာဖြစ်ပါတယ်ကျွန်တော်အတွက်တော့ဒုတိယအချိန်ရောက်တာဖြစ်တယ်ဆေဘမာစီကတော့ပထမအချိန်ရောက်တယ်ဆိုတော့သူတော်တော်လေးပျော်ခဲ့တယ်ဟုတ်တယ်တော်တော်ပျော်ခဲ့တယ်ဆိုတော့ဆရာကြီးရဲ့တက်တာထဲမှာအသက်ရှင်ချင်းသူရဲ့ငယ်စဉ်ကလေးဘွားကနေသူဒီမှုတော်ဆောင်ဖြစ်တဲ့ထိတောင်သူအသက်ရှင်ချင်းတလျှောက်လုံးကိုဒီနေ့မှာပြောပြတဲ့အရာတွေဗီဒီယိုတွေပုံတွေကျမတို့ကြည့်တဲ့အခါမှာတကယ်ပဲကျမတို့တက်တာကိုအရင်ပဲစကားပြောတယ်အဲ့ဒီထဲမှာမှကျမကိုအတိကခွန်အားပေးအရာကပါလဲဆိုတော့ဒီလိုမျိုးအမှုတော်ဆောင်တွားဖို့ရန်အတွက် ministry ခီးစဉ်အတွက်ဘာအရေးကြီးဆုံးလဲလို့ဆရာကြီးကိုမေးတဲ့အခါမှာဆရာကြီးကသုံးလုံးပြောတယ်အဲ့ဒါကပါလဲဆိုတော့နံပါတ်pray number 2 pray number 3 pray စူတောင်းပါစူတောင်းပါဆိုပြီးမှပြောတယ်စူတောင်းခြင်းကဘလောက်အရေးကြီးလဲပေါ့နော်ဒီနေ့မှာအမှုတော်ဆောင်ခြင်းခီးစင်သွားတဲ့ခါမှာစူတောင်းခြင်းရဲ့နောက်ကနေပန့်ပိုးခြင်းကဘလောက်အရေးကြီးတယ်လဲကိုကိုရံရဲ့တက်တာမှာလဲစူတောင်းခြင်းကဘလောက်ထိအရေးကြီးလဲဆိုတာကိုကျမအနေနဲ့မြင်တွေ့ကြားရတဲ့ခါမှာဒီအားဖြင့်ကျမဝတ်တကယ်စင်ခုံမှုဖြစ်စေပါတယ်ဒီနေ့မှာဒီအားဖြင့်ကျမတက်တာကိုခွန်အားဖြစ်စေတယ်အကြောင်းမလို့လေကျမတို့ခီးစင်အတွက်အမြင်နဲ့ပဲတတိယဆုတောင်းပေးနေတဲ့လူတွေရှိတယ်ဒီနေရာတွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်တစ်ခုကတော့ elevation အသင်းတော်ရောက်တဲ့အတွေ့အကြုံလေတော်တော်လေးကိုပျော်ဖို့ကောင်းတယ်ဒါလည်းပြောပြပါဦးဆိုတော့ elevation က North Carolina မှာရှိတဲ့အသင်းတော်တစ်ပါးဖြစ်တဲ့အဲ့တင်းတော်ကတချင်းနဲ့အားဖြစ်မနော်အခုစင်ကာပါကိုလွှမ်းမိုးနေတယ်သူတို့ကိုယ်ပွဲချန်ပီယံလူတွေလွတ်မြောက်တယ်အဲ့ဒီအတင်းတော်ကအရင်လဲ no ထားတဲ့တင်းတော်ဖြစ်တယ်ဒါပေမဲ့အဲ့ဒီတင်းတော်ရဲ့သူ့ရဲ့အခြေခံကဘာလဲဆိုတော့သူက Southern Baptist တွေဖြစ်တယ်ဆိုတော့ Southern Baptist တွေကတကယ်ကို Pentecostal တစ်တောင်မှ no ထားပြီးတော့မှပေါ့နော်တကယ်ပဲချီးမွမ်းခြင်းနေမှာတကယ်ပဲတင်းတော်တွေကိုဥဆောင်နေတာကိုမြင်တွေ့တဲ့အခါမှာဘုရားရဲ့နာမတော်ကိုထွေထွေကျေးဇူးတော်ချီးမွမ်းပါတယ်ဟုတ်ပါတယ်ချီးမွမ်းခြင်းဆိုတာဂိုင်းကနာနဲ့မဆိုင်ဘူးဆိုတော့အရာလေးကိုလည်းပို့ပြီးတော့ထင်ဟပ်စေတဲ့အသင်းတော်ဖြစ်ပါတယ်ဒါကြောင့် elevation အသင်းတော်ကိုကြည့်ကြည့်ပါနောက်ကျွန်တော်တို့Grand Canyon ထီတော့မရောက်နိုင်ဘူးဒါပေမဲ့ Bryce Canyon တို့ရောက်ခဲ့တဲ့အရာလေးတွေနဲ့ပတ်သက်ပြီးတော့လည်းနည်းနည်းပြောချင်ပါတယ်ဘုရားရဲ့ဖန်ဆင်းတဲ့လက်ရာတွေမလှပဘူးလားအော်အရင်လှတယ် breathtaking ပေါ့နော်ဘယ်လိုဘာမှလို့ဘယ်လိုပြောမလဲရင်သက်ရှူမဝဲရပါအဲ့လိုပဲသင်စားလိုက်ရတော့မယ်ရန်ကိုလှပတယ်သက်ရှူဖို့တော့မေ့သွားတဲ့အရာလေးတွေတကယ်ကိုလှပပြီးတော့ပေါ့နော်ဒီဘုရားရဲ့ဖန်ဆင်းခြင်းတွေတွေ့တဲ့အခါမှာကြည်မြတ်တဲ့ဖះကောင်းခင်နိုင်ငံကျွန်တော်တို့ကိုเนาะသူနေစရာအခန်းနေပြင်ဆင်ထားတယ်လို့ပြောတဲ့အခါမှာဘလောက်တောင်လှပပြီးဘလောက်တောင်မှเนาะနေချင်စရာကောင်းမလဲတောင်စဉ်းစားမိတိုင်းမှာဘုရားရဲ့ကျေးဇူးတော်ကိုအထူးချီးမွမ်းမိပါတယ်နောက်တစ်နေရာကတော့ Bible Museum ဖြစ်ပါတယ်ဝါ Bible Museum ကိုကျွန်တော်ရောက်တဲ့အခါမှာကျမတို့လက်ထက်မှာရရှိရတဲ့ဘလောက်ထိတန်ဖိုးရှိတယ်လဲဆိုတဲ့အရာကိုကျမကိုပို့ပြီးနားလည်စေတယ်။ဆရာကြီး Tendelson သူတက်တာကျန်းစာကိုဘာသာပြန်ချင်လွန်းလို့သူအမျိုးမျိုးစ조사တယ်။နောက်ပေမဲ့နောက်ဆုံးမှာသူ့ကိုမိတ်ဆာ Prophet ဆိုပြီးမှသူ့ကိုအသေးတက်လိုက်ကြတယ်။အဲ့ဒီဟာတွေကိုကျမမြင်တဲ့အခါမှာကျန်းစာကြီးကိုခက်ဆက်ဆက်ကနေမှအမျိုးမျိုးတိုက်ခတ်ကြတယ်။ကျန်းစာကိုအမျိုးမျိုးဖျက်ဆီးဖို့조사ပြင်မယ်ဒီနေ့ထိတက်အောင်မှဘုရားရဲ့အသက်ရှင်တဲ့နှုတ်ပတ်တော်ဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့ထိတောင်မှရက်တည်နေတယ်ဆိုတာကိုကျွန်မမြင်တွေ့တဲ့အခါမှာကျန်းစာရဲ့တန်ဖိုးကိုပို့ပြီးနားလည်လာတယ်ကျန်းစာကတကယ်ပဲဘုရားရဲ့အသက်ရှင်တဲ့နှုတ်ပတ်တော်ဖြစ်တဲ့ဆိုတာကိုကျွန်မတောင်မှတာ၍နားလည်ခွင့်ရလို့ဘုရားကိုအထူးပဲကျေးဇူးတော်ချီးမွမ်းမိပါတယ်ကျိုးလက်ထဲမှာရှိတယ်မြန်မာဒီမှာကျန်းစာဆိုရင်ဆရာကြီးယူသူတန်ကအသက်ပေးပြီးတော့ဘာသာပြန်ခဲ့တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုယ်ဘာသာစကားနဲ့ကိုဖတ်လို့ရတဲ့အရာဒါဘုရားကိုသိကျေးဇူးတင်ရမယ့်အချက်ဖြစ်တယ်အဲ့ဒီ Bible Museum မှာဘာသာမပြန်ရသေးတဲ့ဓမ္မကျမ်းစာတွေအများကြီးရှိသေးတယ်။အယောင်နဲ့ခွဲထားတဲ့အခါမှာအခန်းတစ်ဝက်ကျော်လောက်ကဘာသာမပြန်ရသေးတာဖြစ်တယ်။ဒါကိုမြင်တွေ့တဲ့အခါမှာဩကျွန်တော်တို့ဘလောက်အထိကျေးဇူးတော်ချီးမွမ်းရမလဲဘလောက်အထိဓမ္မကျမ်းစာကိုဖတ်သင့်တယ်လဲဆိုတာကိုအဲ့ဒီ Museum သွားတဲ့ခီးစဉ်အားဖြင့်သင်ခန်းစာရရှိခဲ့ပါတယ်။
တတိယပိုင်းနဲ့နောက်ဆုံးချက်ဖြစ်တဲ့ advice for churches အသင်းတော်တွေအတွက်အကြံပြုချက်ကိုဒီနေ့မှကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ဒီလိုပြောတဲ့အခါမှာကျွန်တော်အဖြစ်သဘောပြောတာမဟုတ်ဘူးအပြုသဘောပြောတာဖြစ်တယ်အမေရိကကိုကျွန်တော်တို့မကြာခဏရောက်ပါတယ်အဲ့ဒီအချိန်မှာတွေ့တဲ့တကူကပါလဲဆိုရင်တော့ first generation ဖြစ်တဲ့လူကြီးတွေနဲ့ second generation ဖြစ်တဲ့လူငယ်တွေကြားထဲကကွာဟမှု gap တွေကကြီးကြီးလာတယ်ဆိုတာတွေ့ရပါတယ်သူသဖြင့်ကျွန်တော်တို့ရဲ့ language barrier ဒီဘာသာစကားအခက်အခဲလေးတွေကြုံလာရပြီအမေရိကမှာရောက်ရှိနေတဲ့လူငယ်တော်တော်များများကမြန်မာစကားကိုအားနည်းသွားကြတယ်တိုင်းရင်းသားဘာသာစကားကိုအားနည်းသွားပြီးတော့အင်္ဂလိပ်ဘာသာစကားကိုအားတန်လာတယ်ဆိုတော့ကျွန်တော်တို့အသင်းတော်တွေကတိုင်းနာဘာသာစကားဒါမှမဟုတ်မိခင်ဘာသာစကားမြန်မာလို့ပြောတဲ့အခါမှာသူတို့စီမှာတရားရခိုင်တော့မရောက်တဲ့အခါမှာဖခင်ရဲ့ကြီးမြတ်ခြင်းနဲ့ဖခင်ရဲ့ကယ်တင်ခြင်းသတင်းစကားတွေသူတို့စီမှာကြားသင့်တယ်လို့မကြားတော့ဘူးဒီအရာလေးကိုမြင်တွေ့တဲ့အခါမှာကျွန်တော်တို့လည်းစူးစမ်းပြီးတော့လူငယ်တွေကိုသင်တဲ့အခါမှာတော့အင်္ဂလိပ်လိုစူးစမ်းပြီးသင်တဲ့အခါမှာသူတို့ဘက်ကအများကြီးလက္ခဏာကိုတွေ့ရတယ်သူတို့ဘက်ကအများကြီးတက်ကြွမှုတွေတွေ့ရတယ်ဒီအရာလေးကိုမြင်တဲ့အခါမှာအသင်းတော်တွေကိုခွန်အားပေးချင်ပါတယ်မိခင်ဘာသာစကားတက်ကြွခြင်းဟာကောင်းပါတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲအဲ့ဒီထက်အရေးကြီးတဲ့ကယ်တင်ခြင်းသတင်းစကားကိုလည်းသူတို့ကိုရရှိဖို့ရတဲ့ဒီနေ့ကျွန်တော်ယူဆပေးရအောင်ဆရာတွေအနေနဲ့လည်းကျွန်တော်အင်္ဂလိပ်လိုတတ်နိုင်တယ်လို့ကျွန်တော်တို့တတ်နိုင်အောင်ကျွန်တော်တို့ယူဆပြီးတော့ပြောစီခြင်းနဲ့နောက်တစ်ခုကကိုမပြောနိုင်ဘူးဆိုရင်ပြောနိုင်တဲ့လူငယ်တွေကိုပြုစုပြောထောင်ပေးပါပြောနိုင်မဲ့ဆရာတွေကိုကျွန်တော်တို့ခွဲခန့်မှတ်သားပေးပါအဲ့ချိန်မှာတော့ကျွန်တော်တို့ရဲ့ second generation မပြောက်တော့ဘဲနဲ့ပို့ပြီးတော့ဘုရားရဲ့ထဲမှာလူကြီးလူငယ်တွေပါဝင်နိုင်မယ်ဆိုတာတွေ့ရတယ်ဒီအရာကကျွန်တော်ရှေ့မှာဆိုရင်ကိုရီးယားတွေနောက်တရုတ်တွေဗီယက်နမ်တွေကြုံတွေ့ပြီးသွားပြီဆိုတော့ကိုရီးယားအသင်းတော်တွေလုပ်တဲ့အရာတခုကထိရောက်တာလေးပါတွေ့ရတယ်ဆိုတော့စင်ပေါ်ကနေစကားပြောတဲ့အခါမှာဘာသာစကားနှစ်ခုနဲ့တခါတည်းဘာသာပြန်ပြီးတော့ပြောတယ်ဆိုတာတွေ့ရတယ်အဲ့ဒီအချိန်မှာလူကြီးတွေအတွက်လည်းအဆင်ပြေတယ်လို့လူငယ်တွေအတွက်လည်းအဆင်ပြေတယ်ဆိုတာတွေ့ရတယ်ဒါကြောင့်ကျွန်တော်မြန်မာအသင်းတော်တွေတဖြည်းဖြည်းနဲ့ဒီကိစ္စတော့အခုအချိန်မှာအကောင့်တွေပေါ်ဖို့ဖြစ်ပါတယ်နောက်တောင်နောက်ကြနေပါပြီဒီအချိန်မှာစလုပ်ဖို့ရတဲ့အားလုံးကိုတိုက်တွန်းပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့မြင်တာပါလဲဆိုတော့ဒီဝတ်ပြုကိုယ်ပွေချင်းအချိန်တွေကိုအရန်ရှည်တဲ့အခါမှာလူငယ်တွေတက်တာထဲမှာအတင်းတော်ထဲမှာလာတဲ့အခါမှာသူတို့ပျော်ရှင်ခြင်းလိုမခံစားရဘဲနဲ့ဝင်ထုတ်ကြီးလိုလာပြီးမှထိုင်ရလိုခံစားရတယ်။ဘာလို့လဲဆိုတော့သူတို့ကစကားလဲအကုန်နားမလဲတဲ့အခါမှာဝတ်ပြုကိုယ်ပွေချင်းက၃နိုင်လောက်ကျွန်တော်တို့တွားတဲ့အခါမှာလူငယ်တွေတာမှာစိတ်မဝင်စားတော့ဘူး။တချို့ဆိုရင်ဖုန်းတွေကြည့်လာတယ်။တချို့ဆိုရင်လည်းဖျားကြောက်တောင်မလာချင်တော့တဲ့အချိန်တွေဖြစ်သွားတတ်တယ်။ဒါကြောင့်မလို့ဝတ်ပြုကိုယ်ပွေချင်းတွေကိုအချိန်အရှည်ကြီးတွားတာတဲ့ချစ်ချစ်လေးလေးလေးနဲ့ပေါ့နော်ဒီနေ့မှာထိထိမိမိလေးတွားမယ်ဆိုရင်တော့ကျမတို့လူငယ်တွေအတွက်လည်းအကောင်းကြီးဖြစ်မယ်လူငယ်တွေကိုလည်းပြင်လဲပြီးမှတင်းတော်ထဲမှာဆွဲခေါ်နိုင်ဖို့ရန်အတွက်ဒီရလေးကိုအကြံပြုချင်ပါတယ်ဆိုတော့နောက်ဆုံးတစ်ချက်ကပါအကြံပြုချင်လဲဆိုတော့ English service တွေကိုဖြစ်နိုင်တယ်ဆိုလို့ရှိရင်အတင်းတော်မှာလုပ်ပေးစီချင်ပါတယ်ဘာကြောင့်လဲဆိုတော့တို့ရဲ့တက်တဲ့ဘာသာစကားလူငယ်တွေတီးတဲ့ဘာသာစကားနဲ့ပြောမှတာလင်တို့ကိုဖျားကြောင့်တဲ့မှာခေါ်လာနိုင်မှာဖြစ်တယ်ဒါကြောင့်မလို့ဖြစ်နိုင်တယ်ဆိုရင်တော့မြန်မာ service လက်ရှိမယ် English service လည်းတို့တို့လုပ်ပေးနိုင်မယ်အင်္ဂလိပ်လိုပဲပြောမယ်ဆိုလို့ရှိရင်တော့တို့ဒီဖျားကိုလည်းတီးလာမယ်တချိန်ထဲမှာပဲတို့ကလည်းတယောက်တယောက်ပြန်ပြီးမှ engage လုပ်နိုင်မယ်ဆိုတဲ့အရာလေးနဲ့ဒီနေ့မှာပြောပြချင်ပါတယ်ဆူတောင်းချင်းအပြင်ဖြစ်စေနောက်တန်းကနေလူမသိပေမဲ့ပါဝင်ကြတဲ့ရောက်စီတိုင်းပေါ်မှာဖျားရှင်ကအစတရားမကတော့ကောင်းချီးပေးပါစေလို့ပြောရင်းနဲ့ဒီစီဇန်ကိုဒီမှာပဲဒီကုန်းချုပ်ပြရစေကျေးဇူးတင်ပါတယ်ဖျားရှင်ကောင်းချီးပေးပါစေအာမင်